ကျွန်တော်မြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပတဲ့28ကျင်းမြောက်စီဂိမ်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ဒီနေ့စီဂိမ်းတိုင်ပွဲကျင်းပလာတာ9ရက်မြောက်နေ့ရှိပြီပဲဖြစ်ပါရစေ။အနည်းက6ရက်နေ့အထိကိုကျွန်တော်မြန်မာနိုင်ငံကရွှေတစိမ့်73ခုနဲ့ထိပ်ဆုံးကနေလည်းဦးဆောင်ပါရစေ။ကျွန်တော်ဒီနေ့ထပ်မံရရှိရရှိစိတ်တည်အကြောင်းနဲ့ဒေအာဂဇာမီကရရှိသွားတယ်ဆိုတော့ကျွန်တော်တက်ဆက်ပေးမှဖြစ်ပါတယ်မင်္ဂလာပါဘုရားဟုတ်ကဲ့ပါဘုရားကျွန်တော်တို့မနေ့ကငလိုက်ဆိုင်မှာကြေးပါလေးတန်းခွင့်မှာမြန်မာအသင်းကရွှေတစိမ့်၃ခုခြေတစိမ့်တစ်ခုစုပြီးရရှိရဖို့ဟုတ်ပါတယ်ကိုဒီကျွန်တော်တို့အမျိုးသားမီတာ1000 C2 ပြိုင်ပွဲမှာကျွန်တော်တို့မြန်မာလေလောအသင်းကရွှေတစိမ့်စားရတယ်ပေါ့နော်ဟုတ်ကဲ့ပြီးတော့မီတာ1000 C1 ပြိုင်ပွဲမှာလည်းကျွန်တော်တို့ကရွှေတစိမ့်ထည့်ရတယ်ဟုတ်ကဲ့ပြီးတော့အမျိုးသမီးမီတာ1000 K4 ပြိုင်ပွဲမှာလည်းကျွန်တော်တတိယမြောက်ရွှေတစိမ့်ရရပေါ့နောက်တစ်ခုကျွန်တော်ခြေတစိမ့်တစ်ခုလည်းရရပေါ့ဒါကတော့ကျွန်တော်လေလောအဖွဲ့ပထမဆုံးအောင်မြင်မှုပေါ့ဟုတ်ဒီညနေပိုင်းမှာတော့ကျွန်တော်တို့ဒီပတ်ကြော်ချင်းပြိုင်ပွဲစလုပ်တယ်ပေါ့မနေ့ပိုင်းမှာတော့အုတ်စုပွဲတွေလုပ်ပြီးတော့ညနေပိုင်းမှာတော့ဘူလူပွဲတွေလုပ်တယ်ပေါ့ဘူလူပွဲမှာတော့အဲ့မှာတော့ကိုအချင်းကြီးတို့လည်းဟိုအဲ့မှာတော့ကျွန်တော်တို့ကဒီဂွင်းသွင်းချင်းကတ်ဆိုတော့ဒီထိုင်းရအရန်အားတားပေါ့ဒါပေမဲ့အမျိုးသမီးမှာထိုင်းတဲ့မှာပါတော့ကျွန်တော်တို့အတွက်အခွင့်အရေးတစ်ခုဖြစ်သွားပြီးတော့ကျွန်တော်တို့ရွှေတစိမ့်စရရပေါ့ဒီပြိုင်ပွဲမှာဘူလူပွဲမှာကျွန်တော်လာအောင်နဲ့ကစားရတယ်။အမှတ်ကတော့ပြပြတတ်တာပါပဲ။ကျွန်တော်960 300နဲ့ကျွန်တော်အမှတ်ပြပြတတ်တာနဲ့ရွှေစိတ်ရပါတယ်။ဒါကျွန်တော်တို့အတွက်ဒါ18ခုမြောက်ရွှေစိတ်ပေါ့။ဒီ18ခုမြောက်ရွှေစိတ်ကတော့ကျွန်တော်ပြီးခဲ့တဲ့2017အင်ဒိုနီးရှားစီးကိန်းပြိုင်ပွဲထက်ဟိုတာလွန်သွားပြီပေါ့။ဒီဖွင့်ပွဲတော်မစတင်ပါနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံအတွက်တော့ဒါအကုန်ယူစရာအချက်တစ်ချက်ပါပဲ။ဟုတ်ပါတယ်။ဒီအမျိုးသားပြိုင်ပွဲမှာကျွန်တော်ထိုင်းနေတွေ့တော့ထိုင်းရလည်းအရန်အားတာရပေါ့ဒီဖွင့်သွင်းချက်ကမှာအော်ကျွန်တော်တို့တော့မရှင်းနိုင်ပါဘူးအမှတ်ကတော့နည်းနည်းလေးပြပြတတနဲ့ပဲကျွန်တော်ရှုံးပြီးတော့ငွေတစ်သိန်းနဲ့ပဲချိန်နေခဲ့ရပါတယ်ဒီနေ့ဟိုပြိုင်ပွဲတွေမှာဒီဘာတွေရသေးရဆိုအခုကထပ်ပြီးတော့ပြောပြပေးပါဦးဟုတ်ကဲ့ဒီနေ့ပြိုင်ပွဲမှာတော့ကျွန်တော်တို့လက်ကဟိုကနူးလေးပေါ့နော်ကနူးပြရမှာကရွှေသုံးခုခြေတစ်ခုရတယ်ပေါ့ဟုတ်ကဲ့ပါဘူးဒီနေ့မှာဒီမြန်မာနိုင်ငံနေနဲ့ပေါ့လေတခြားအားကားဖွဲ့တွေအောင်အားစုစည်းတွေများရပါသေးတယ်ပေါ့ကျွန်တော်သိရတာဒီဘူရှုဟုတ်ကဲ့ပါဘူးဆိုရှင်တော့ရွှေရောမရအောင်ဒါပေမဲ့ငွေသုံးခုတော့ရှာရှိခဲ့ပေါ့ဟုတ်ကဲ့ပါဒါဒီဘူရှုပြိုင်ပွဲကဒါနောက်ဆုံးနေပဲထင်တယ်နော်ဟုတ်ကဲ့ပါဒီနေ့ကနောက်ဆုံးနေပါဩဟုတ်ကဲ့ပါဘူးရွှေရောမရရှိခဲ့ဒါပေမဲ့ငွေသုံးခုတော့ရရှိခဲ့ပေါ့အဲ့ဆိုရှင်ပေါ့နိုင်ငံလိုက်ဒီရရှိရဲ့အစီအစဉ်လေးကိုချက်လောက်ကြည့်တော့ဟုတ်ကဲ့ပါဘူးဒီနေ့ကျွန်တော်တို့ဒီဇင်ဘာ10ရက်ပွဲပြီးမှာတော့ကျွန်တော်အင်ရှင်မြန်မာနေပြီးတော့ရွှေစိတ်19ခုနဲ့ပဲထိတ်ဆုံးရနေပြီးတော့ဆက်လက်ဦးဆောင်နေပါတယ်ကိုဟုတ်ကဲ့ပါဘူးအဲ့ဒါဆိုရှင်ကျွန်တော်ရဲ့ဒီအစီအစဉ်ကိုဒီမှာပဲကျွန်တော်ပြန်လာတယ်ဟုတ်ကဲ့ပါကျွန်တော်အခုလိုတင်ဆက်ပြသွားလို့ပဲအနောက်ပြန်ဆိုလို့ရှင်တော့ဖွင့်ပွဲဒီပွဲဖြစ်တဲ့အတွက်ကျွန်တော်နောက်ရက်ဒီမှာဒါမဲ့အာဂဇာနီရေပဲနိုင်ငံကရွှေစိတ်စုရေစုကူမလဲပဲအာဂဇာနီရေရွှေစိတ်စုရေစုကူမလဲဆိုတော့ကျွန်တော်ဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်